အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာတီဗီယူတျူဘ်ချန်နယ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရဲ့ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းနဲ့ဆယ်ရီနုပညာရှင်တွေနေကတော့ပရိသတ်ကြီးများအတွက်ကာဆန်50လောက်စီးခဲ့တဲ့အဓိကအကြောင်းရင်းကိုပရိသတ်ကြီးအားပြောပြလာတဲ့လာမင်ကပြရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ပရိသတ်ကြီးရဲ့လာမင်က
jang pio bia lage bare. Laminga bia garo, laminga re le si da sanga zi da shibi, gare le si da laminga mye mede, pasane sure, gale sure, shure sume, laminga nubinya logama omi jinde, laminga luti yome shi de ma omi debu, tajao choza ni da balo, pio bia lage bare kmya. Laminga rita bobi omi base, lo sudan bilai bare kmya.